ကျမတော်မူကြပါစားခင်ဗျာဩဂတ်စ်လ2ရက်မွတ်တဲ12နာရီချိန်ထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ဝေယံပါအမေရိကန်ရဲ့ဒရုန်းနဲ့တိုက်ခိုက်မှုမှာအခိုင်တာခေါင်းဆောင်ဇဝါဟီရီသေဆုံးသွားပါပြီခင်ဗျာမော်လမြန်ရန်ကုန်ယထာလန်းမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သားတွေတင်လာတဲ့အတွက်မိုင်းဆွဲတာဖြစ်တယ်လို့ PDF ဘက်ကကြေညာပါတယ်ခင်ဗျာသဘောထားကွဲလွဲမှုတွေကိုနှိမ်နှင်းမှုစစ်ကောင်စီကအထိုက်ခံတွေကိုနှိမ့်ဆက်ညှဉ်းပန်းနေတယ်လို့နိုင်ငံတကာလူချင်းချမ်းသာကွင်းအဖွဲ့ကပြောဆိုပါတယ်ခင်ဗျာ။ကနေမျိုးနယ်မှာတော့ဆေးရနာရှင်စနစ်ဆန့်ကျင်ရေးညတပိတ်ကျင်းပပြုလုပ်ပါတယ်။ဒီသတင်းတွေနဲ့အတူဒီကနေ့မွန်းတဲပိုင်း12နာရီချိန်ထိမဇီမရဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အခိုင်တာခေါင်းဆောင်အိုင်မန်အေဇဝါဟီရီဟာအမေရိကန်ရဲ့ဒရုန်းနဲ့တိုက်ခိုက်မှုတစ်ခုမှာတေဆုံးသွားပြီဖြစ်တဲ့အကြောင်းသမ္မတဂျိုးဘိုင်ဒန်ကသတင်းနာနေ့မှာအင်ဖြူတော်ကနေမိန့်ခွန်းပြောကြားလိုက်ပါတယ်။ဆယ်စုနှစ်တွေနဲ့ချီပြီးသူဟာအမေရိကန်တွေကိုတိုက်ခိုက်မှုတွေမှာနောက်ွယ်ကနေကြိုးကင်ခဲ့တဲ့သူဖြစ်တယ်လို့ဗိုင်ဒန်ကဩဂတ်စ်လ1ရက်နေ့ကပြောတာပါခင်ဗျာ2000ပြည့်နှစ်က USS Cole တိုက်ခိုက်ခံရမှုနဲ့ကင်ညာနဲ့တန်ဇနီးယားမှာရှိတဲ့ US တန်ယုံတွေ1998ခုနှစ်ကဘုံးနဲ့တိုက်ခိုက်ခံရမှုတွေကိုညှို့ဆူသွားခဲ့ပါတယ်ဇဝါဟီရီယာအာဖဂန်နိုင်ငံကကဖူးမြို့လယ်ကနေအိမ်တစ်ခုမှာတိုက်ခိုက်ခံရတာဖြစ်ပြီးပိုးအောင်နေရနေအိမ်တွင်းမှာရှိနေတဲ့သူ့ရဲ့မိသားစုအပါအဝင်တခြားဘယ်သူတူတယောက်ကိုမှထိခိုက်တာမရှိဘူးလို့ဗိုင်ဒန်ကပြောပါတယ်။2011ခုနှစ်ကအမေရိကန်တပ်တွေရဲ့တပ်ဖြတ်မှုခံခဲ့ရတဲ့အဲခိုက်တာခေါင်းဆောင်အိုစမာဘင်လာဒင်နောက်ပိုင်းအဲဇဝါဟီရီရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးသမ္မတဗိုင်ဒန်ကအသေးစိတ်ပြောကြရမှာဇဝါဟီရီကမကြသေးခင်ကသူ့နောက်လိုက်တွေကိုအမေရိကန်ရဲ့မဟာမိတ်တွေကိုတိုက်ခိုက်ဖို့ဗီဒီယိုတစ်ခုမှပြောမှုလဲပါဝင်ပါတယ်ခင်ဗျာ။တကယ်လို့ကျွန်တော်တို့ပြည်သူတွေကိုချင်းချောက်ရင်ဘယ်နေရာမှာပဲပုံအောင်နေပါစေဘလောက်ပဲကြပါစေ United States အနေနဲ့ခမည်းကိုရှာပြီးရှင်းပြမယ်ဆိုတာဒီညမှာကျွန်တော်တို့ရှင်းရှင်းလင်းလင်းသိစေလိုက်ပါတယ်လို့ Fighter ကပြောပါတယ်ခင်ဗျာမကြသေးခင်ကမှအသက်82နှစ်ပြည့်တဲ့ဇဝါဟီရီကတော့ Osama Bin Laden အသက်ခံရပြီး17နှစ်အကြာမှာအခိုင်အတာအဖွဲ့ရဲ့ခေါင်းဆောင်ဖြစ်နေဆက်ပြီးတော့ရှိနေခဲ့တော့ပါတခါကတော့သူဟာ Bin Laden ရဲ့တမားတော်ဖြစ်ခဲ့ဘူးပါတယ်ခင်ဗျာသူကို Hellfire Missile နှစ်ခုနဲ့အသေးချချိန်ရွယ်ပြီးတိတိကျကျပြစ်တဲ့တိုက်ခိုက်မှုမှာတည်သွားတာဖြစ်ကြောင်းအမေရိကန်အရာရှိတွေကပြောပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဇန်နဝါရီလ31ရက်နေ့ည10:45မိနစ်အချိန်လောက်ကမော်လမြိုင်ရန်ကုန်ယထာဟာမွန်ပြည်နယ်ဘီလင်းမြို့နယ်ဒုံဝန်းဘူရာနဲ့နှင်းပလဲဘူရာကျောင်းမှာမိုင်းဆွဲတိုက်ခိုက်ခံရတယ်လို့သိရပါတယ်ယထာကတော့မော်လမြိုင်ရန်ကုန်အမှတ် 80 နှစ်အစုံညအမြန်ယထာဖြစ်ပြီးမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်တန်လန်းအနေငယ်ပျက်စီးပြီးတွဲတွဲလေးလမ်းချော်ခဲ့ပါတယ်ခင်ဗျာမိုင်းဆွဲတိုက်ခိုက်မှုနဲ့ပတ်သက်ပြီး PDF တထုံခရိုင်အမှတ်နှစ်တိုင်ရင်မှာရှိတဲ့ PDF တက်ခွဲ3နဲ့တက်ခွဲ2ပူးပေါင်းတက်ဖွဲ့တွေကဆောင်ရွက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်သားတွေကိုတင်ဆောင်လာတာကြောင့်မိုင်းဆွဲတိုက်ခိုက်တာဖြစ်တယ်လို့သတင်းထုတ်ပြန်ပါတယ်ခင်ဗျာမိုင်းဆွဲပြီးတဲ့နောက်မကြာမီည17:05မိနစ်အချိန်လောက်မှာရှေ့ပြေးရထားတစ်စင်းကအဲ့ဒီအခင်းဖြစ်တဲ့နေရာကိုအချိန်နေလာကြည့်ပြီးတဲ့နောက်နောက်နေ့မနေ့ August 1ရက်နေ့မနေ့6:00လောက်မှာဒီနေရာကိုလူနာတင်ကားနှစ်စီးရောက်လာခဲ့တယ်လို့ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်မိဘပြည်သူတွေအနေနဲ့လည်းအချမ်းဘတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူခရီးသွားတာမျိုးတွေကိုရှောင်ရှားစေလိုကြောင်းတထုံခရိုင် PDF တရင်နှစ်ကမြစ်တာရက်ခံထားပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့တေရန်ဘေးကွက်မြတ်တာလူမဆန်စွာရိုက်နှက်တာနဲ့လိန်ချမ်းဖတ်မှုတွေအပါအဝင်မြန်မာအာဏာသိမ်းစစ်ကောင်စီဟာသူ့ရဲ့အုပ်ချုပ်မှုတွေကိုဆန့်ကျင်သူတွေကိုဖြိုခွဲနှိမ်နှင်းမှုလူမဆန်တဲ့ရက်စက်မှုတွေကိုကျူးလွန်နေကြောင်းကလင်းနာနေမှာထုတ်ပြန်တဲ့နိုင်ငံတကာလူချင်းချမ်းသာကွင်းအဖွဲ့ AI ရဲ့အစီရင်ခံစာတစ်ကဖော်ပြပါရခင်ဗျာ2021ခုနှစ်ဖေဖော်ဝါရီလကဒေါ်ဆန်းစုကြည်ရဲ့ဒီမိုကရေစီနှိကြရွေးကောက်ခံအစိုးရထံကနေအာဏာသိမ်းခဲ့တဲ့စစ်ကောင်စီဟာဖမ်းဆီးထားသူတွေကိုနှိပ်စက်ညှဉ်းပန်းမှုတွေကျူးလွန်နေတဲ့တပ်တွေတွေကိုဒီအစီရင်ခံစာထဲမှာဖြည့်သွင်းထားပြီးစစ်ကောင်စီကိုပို့ပြီးတော့အရေးယူမှုတွေလှုပ်ဆောင်ဖို့နိုင်ငံတကာကိုတိုက်တွန်းပါရခင်ဗျာသူတို့အနေနဲ့သူတို့အာဏာတည်မြဲရေးအတွက်ဘာမဆိုလှုပ်သွားမယ်ဆိုတဲ့သတင်းစကားပါပဲလို့ AI ရဲ့မြန်မာဌာနကသူတည်တီက NVC News ကိုအီးမေးလ်နဲ့ပြောဆိုပါတယ်ခင်ဗျာမြန်မာစစ်တပ်ကသူတို့ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်တာဝန်ခံရတာမရှိသေးဖြင့်မြန်မာနိုင်ငံကဘလို့ငြင်းငြင်းရေးအလားအလာကိုမဆိုတွေးမြင်မှုခက်ခဲပါတယ်လို့သူတို့ကပြောဆိုပါတယ်ခင်ဗျာမြန်မာနိုင်ငံတွင်းမှာနှစ်ပေါင်း30ကျော်အတွင်းပထမဆုံးဖြစ်တဲ့ပြီးခဲ့တဲ့လကဒီမိုကရေစီရေးတက်ကြွလှုပ်ရှားသူ၄ဦးကိုစစ်ကောင်စီကတီရန်ပေးကွက်မြတ်ပြီးတဲ့နောက်မှာအခုအစီရင်ခံစာထွက်ပေါ်လာတာဖြစ်ပါလေခင်ဗျာဒီမိုကရေစီတက်ကြွလှုပ်ရှားသူတွေဖြစ်ကြတဲ့ဥချင်းမီဥဖြိုးစီရသောဥလာမျိုးအောင်နဲ့ဥအောင်သူရစောတို့ကိုတကပိတ်တရားစီရင်ပြီးတဲ့နောက်တီရန်ပေးကွက်မြတ်လိုက်တဲ့အပေါ်ကုလသမဂ္ဂလုံခြုံရေးကောင်စီအပါအဝင်နိုင်ငံတကာကပြစ်တင်ရှုတ်ချခဲ့ပါလေမြန်မာနိုင်ငံမှာအခြေအနေတွေဘလောက်ဆိုးဝါးနေလဲဆိုရင်အရင်ယူမှုတွေကိုအခြေခံတဲ့နည်းလမ်းတွေစီပေါ်ဆောင်ရမှာဖြစ်တယ်
ရှုံချယုံနေတော့မဖြစ်တော့ဘူးလို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူအခွင့်ရေးအထူးကိုယ်စားလှယ်တွန်းအင်ဒရုက NVC နယူကိုဖုံးနဲ့ပြောဆိုပါရယ်ခင်ဗျာဒီကနေ့မွန်းနေ့ရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နယ်မြေမငြိမ်မသက်ဖြစ်နေတဲ့ကြားကစကိုင်းတိုင်းကဏီမြို့နယ်ကျေးရွာတရာမှာဆက်အနာရှင်စနစ်ဆန့်ကျင်ရေးကြွေးကြော်တန်းနေနဲ့ကြွေးကြော်ပြီးညတပိတ်တစ်ခုကိုမင်းညကပြုလုပ်ကျင်းပခဲ့ပါရယ်ခင်ဗျာဒီညတပိတ်မှာတော့လူလူကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့အဆိုမိန်တစ်ခုဖြစ်တဲ့ပြည်သူနဲ့အတူဆိုတဲ့အဆိုမိန်ကိုဖျောင်းနိုင်မီနဲ့ပုံဖော်ပြီးဒေါ်ဆန်းစုကြည်နဲ့တကွဖမ်းဆီးခံထားရတဲ့ရဟန်းရှင်လူចောင်းသားပြည်သူတွေចမ်းမာချမ်းသာဘေးပရာဝေးကွာစေရေးကြောက်ဆုံးသွားတဲ့အာဇာနည်တွေကောင်းရာတုဂရီလာစေရေးဆုတောင်းမြတ်တာပို့သားခဲ့ကြတယ်လို့သိရပါပါတယ်ခင်ဗျာမဇိမာ TV ရဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါခင်ဗျာစောင့်မျှော်ကြည့်ရှုသူအားလုံးကိုကျေးဇူးတင်ပါတယ်